နည်းနည်းတစ်ချင်းနဲ့ချစ်ချစ်ခင်ခင်ပြောပြောပပဆုံးတွေ့ခွင့်ရတယ်ကြော်ရောက်ပြီးတော့ဗျာလေကိုမကြောက်တရားနေဝေးဘယ်လိုချက်ပုံဒီကိုလည်းချက်ပါလားဒီကိန်းမအော်ပါနဲ့ဝါညာတော့တော့ကြပွဲကနဲ့တူရန်ဖြစ်နေတဲ့တဲ့ပေါ်ဝင်းချင်တယ်ကျေးဇူးများကြပါရနော်တကယ်ကြော်ပြောတယ်လို့အားလုံးမိသားစုတွေနည်းနည်းတူတူချစ်ချစ်ခင်ခင်နဲ့လာရောက်အားပေးကြတယ်အောင်စုဇက်တဲ့ကိုချစ်ပေးကြတဲ့အတွက်ကျေးဇူးများတင်ပါတယ်မိသားစုများအားလုံးလည်းထာဝရမိုးစံပန်းလို့အစဉ်လန်းဆက်နိုင်ပါစေလို့တောင်းဆိုမြတ်တာညာပို့တာအပ်ပါတယ်ဒီကဲနေတာဘယ်နဲ့အိမ်ရောက်မှာမောင်လေးနေအောင်ပါသေးတယ်အမရဲ့အမခုနေတော့ပျော်ထားလိုက်ဦးအမအိမ်ရောက်ရင်ဘယ်လိုဥစ္စာခံရလဲဆိုတော့ပိုင်တယ်ပေါ့အားရပါမပိုင်လေကိုလည်းလုံးကြိုက်ခံရတော့ဘာလို့ဘာဖြစ်လို့လဲဆိုတော့ရှိပါလေဖေကုန်ရမို့ပစိုးညံ့နေလို့တော့အသေးစိတ်လေးကြည့်ကြည့်ချစ်ပေးတာတော့မကောင်းကိုလည်းနေရခက်တယ်ဘလို့လည်းနေပြစီခါလေးကျရားတော့မကုတ်ချင်ပြောမှဆိုတော့အဲ့တော့လာတော့နေတယ်ကျေးဇူးရကြော်တယ်တော့စီစဉ်များရှိတဲ့အတွက်အားပေးကြပါဦးဒီညအာပါတီယာမိုးလေးတီနေထွက်တဲ့တီဒီထွက်တဲ့တီစေနာယီတီဒီလိုမှမပြန်နေတော့တရားဆိုတော့ဒီကတကယ်လားဒီအဆိုကျွန်တော်လည်းမပြန်ဘူးစနေလောက်ကြီးကမယ်တို့ဒီလက်စားမယ်လက်ပြရမလားဟမ်ဒီလေသာစားမယ်ပြီးတော့ကော်ဖီလေးတောက်မယ်ပြီးခဏတော့အိမ်မယ်ပွဲပြန်ကမယ်ဒီလိုမှလာတော့ဒီညမှာကျွန်တော်တော့ချိုးလိုက်တယ်အဲ့တော့ချိုးပြီးတော့ဒီမှာပဲနေမယ်ဒီမှာပဲအိမ်လိုက်ထားပြီးတချင်းဆိုလိုက်ကလိုက်လုံးကြရအောင်ဒါမှတခုလို့ရှိရင်တော့မကောင်းဘူးတိုင်းမှာအဲ့လိုပြောပါဦးညာပါနဲ့ဟုတ်ဆိုတိုင်းမှာဘာမီလိုတိုက်ခဲ့မှလားလို့မလားဟုတ်ပါမဟုတ်ဘူးနော်ကျိုးဘူးကျေးဇူးများကြော်ပါတယ်လက်ခုပ်တိုင်းချင်းကြားချင်ပါတယ်ခင်ဗျာ